အားလုံးပဲမင်္ဂလာပါရှင်ဒီဗီဒီယိုလေးကတော့ဒူရီဒူတို့ဝိုဂီဆိုတဲ့ဇာတ်လေးတွေကနေပြီးတော့မှကိုတိုးပါလေးတွေကိုထုတ်လုပ်ပြီးတော့စူးစီးပေးထားတဲ့ဗီဒီယိုလေးဖြစ်ပါတယ်ဒီဗီဒီယိုလေးကတော့အပိုင်းနှစ်ဗီဒီယိုလေးဖြစ်ပါတယ်အဲ့တော့အားလုံးနဲ့အတူတူလေ့လာကြည့်ကြမယ်နော်တိုင်းဟိုဖန်စီသည်警察は犯人をその場で逮捕しました。ရဲကတရားခံကိုအဲ့ဒီနေရာမှာပဲဖမ်းဆီးခဲ့ပါတယ်။ဟီတိုကာလာဆိုတာလူအသွင်တန်း။彼の温かい人柄に多くの人が惹かれています။သူ့ရဲ့နှွေးထွေးကျင်လာတဲ့အသွင်တန်းမှာလူတွေအများကြီးကနှစ်သက်နေပါတယ်လို့ပြောတာပါ။အီတိုအချမ်းအစီ彼の発言の意図がわからず少し戸惑いしましたသူ့ရဲ့ပြောဆိုတဲ့စကားတွေမှာအကြံစီတွေကိုမသိဘူးဘလို့ကြံစီရဲဘာလို့ဆိုတဲ့ရည်ရွယ်ချက်ပေါ့နော်ရည်ရွယ်ချက်အကြံစီတွေကိုမသိဘူးဒါကြောင့်မလို့နည်းနည်းတွေ့ဝီဒုက္ခရောက်တယ်လို့ပြောတာပါတိုမတိုကြီးဆိုတာဒုက္ခရောက်တာပေါ့နော်အကျက်တွေ့နေတာနာနီကိုစုစုကဝါကားနိုင်ကြောတိုင်းဆိုလို့ရှိရင်တိုမတိုကြီးပေါ့နော်ခင်းချစ်ဆောက်လို့ရပြီးသူက彼は建築の専門家として数々の建物を設計しています。သူကဆောက်လုပ်ရေးဘိတုကပညာရှင်အထူးပညာရှင်တယောက်အနေနဲ့အရေးအတွက်မြောက်များစွာသောအိမ်တွေအဆောက်အဦတွေကိုစက်ခဲရှိတယ်မှာစက်ခဲဆိုတာကျတော့ဒီဇိုင်းရေးဆွဲနေတယ်လို့ပြောတာပေါ့နော်။構築ဆိုတာတိဆောက်တာ信頼関係を構築するには時間と努力が必要です。ယုံကြည်မှုနဲ့ပတ်သက်ပြီးတော့တိဆောက်တဲ့အခါမှာအချိန်နဲ့လိုအားတွေလိုအပ်ပါတယ်建設ဆောက်လုပ်ရေး新しい駅の建設が来年から始まりますဘူတာအသစ်ဆောက်လုပ်ဖို့ဆိုတာကနောက်နှစ်ကနေပြီးတော့စတင်မှာဖြစ်ပါတယ်設立ဆိုတဲ့ဒီဘက်ကကြတော့တိဆောက်တာပေါ့နော်တိထောင်တာမျိုးပေါ့နော်ကုမ္ပဏီတွေပါတိထောင်တာမျိုးပေါ့会社の設立から10年が経ちました。ကုမ္ပဏီကိုတည်ထောင်တာကနေစတင်ပြီးခုဆိုရင်10နှစ်ကြာခဲ့ပါပြီ။နောက်တစ်ခုကကြတော့ကရိယာလေးတွေကိုလေ့လာကြည့်ပါမယ်။片寄るတစ်ဖက်တိမ်ဆောင်သည်偏った意見ではなく多面的な考え方が大切です。တစ်ဖက်တိမ်ဆောင်နေတဲ့ထင်မြင်ချက်တွေမဟုတ်ဘဲနဲ့ဘက်ပေါင်းစုံကနေစဉ်းစားဖို့လိုအပ်ပါတယ်။ぼやけるဆိုတာကြတော့မှိန်နေတာဝါနေတာမှုံဝါနေတာမျိုးပေါ့နော်။写真がぼやけていて何か映っているのかわかりません။ဓာတ်ပုံမှာဝေဝါနေတဲ့အတွက်ကြောင့်မလို့ဘာကိုရိုက်ထားမှန်းကိုမသိဘူး။ယူရူမဲるဆိုတာကြတော့ဖြည့်ရော့တာဖြည့်နေတာရော့နေတာပေါ့နော်緊張した雰囲気を緩めるために冗談を言いましたစိတ်လှုပ်ရှားနေတဲ့ပတ်ဝန်းကျင်အနေထားကနေပြီးတော့ပြေပြောက်သွားအောင်လို့ပြေရော့သွားအောင်လို့ဟာတာကလေးတွေနှော်ပြီးပြောခဲ့ပါတယ်ဒါမဲလာဥဆိုတာချီတုံချတုံဖြစ်တာ彼女に声をかけるべきかどうかためらいましたသူမကိုစကားလမ်းပြောတင်လားမတင်လားဆိုတာကိုတွေးဝေနေခဲ့ပါတယ်အင်ဂျီလူဆိုတာကြတော့စိတ်ပူတာ試験の結果を演じて夜も眠れませんでしたစာမေးပွဲရဲ့ရလဒ်ကိုစိတ်ပူနေပြီးတော့ညဘက်လည်းမအိပ်ပျော်ခဲ့ပါဘူးရှူးစေပြုတ်ပြင်တာပေါ့နော်ボンションの間違いを修正してから提出しましたစာချောင်းလေးတွေရဲ့မှားနေတဲ့နေရာကိုပြင်ပြီးတော့မှရှောက်လာတင်နေပေါ့နော်ဖောင်တင်ခဲ့တယ်ပေါ့နော်ခိုင်တေးဆိုတာစာမှုလေးပါတွေကိုပြင်ဆင်ခြင်းပေါ့နော်教科書の改訂版が来年出版される予定ですဖတ်စာအုပ်ရဲ့ခိုင်တေး版ဆိုတာကြတော့ပြန်လည်ပြင်ဆင်ထားတဲ့စာအုပ်ကနောက်နှစ်မှာ出版されるဆိုတာထွက်မှာပေါ့နော်နောက်နှစ်မှာထုတ်ဖို့予定အစီအစဉ်ရှိပါတယ်နောက်တစ်ခုကကြတော့ခေယောရှိဒီလေးတွေကိုလေ့လာကြည့်ပါမယ်ဂျွန်ဆွီနာဖြူစင်ရိုးသားသောအပြစ်ကင်းစင်သော子供の純粋な笑顔に
心が癒されました。ကလေးရဲ့ဖြူစင်ရိုးသားတဲ့မျက်နှာလေးပေါ့နော်အပြုံးမျက်နှာလေးတွေကစိတ်ထဲမှာရှိတဲ့မြတ်တရားတွေအကုန်လုံးကိုပြေပြောင်းစေပါတယ်။癒されましたဆိုတာကိုမှရှိတဲ့ဝေဒနာတွေကိုပြေပြောင်းစေတာပေါ့နော်ကုစားစေတာပေါ့။ခိစာကုနာဆိုတာပေါ်ရည်တဲ့သဘောကောင်းတယ်ပေါ့နော်။彼はとても気さくな人で初対面でも話しやすいです。သူကအရန်ကိုဖော်ရည်ပြီးတော့သဘောကောင်းတဲ့လူဖြစ်တာကြောင့်မလို့ပထမအဆုံးတွေ့တဲ့အချိန်မှာတော့စကားပြောရတာလွယ်ကူတယ်။기초맨나ဆိုတဲ့ဒီဘက်ကကြတော့တိတိကျကျနဲ့အရာရာကိုလုပ်ရင်တော့တိတိကျကျလုပ်တတ်တဲ့လူမျိုးပေါ့နော်။彼女は几帳面な性格で机の上はいつも整理されています。သူမကအမြဲတမ်းတိတိကျကျလုပ်တတ်တဲ့အကျင့်စရိုက်ရှိရဲ့အတွက်ကြောင့်မလို့သူမရဲ့ထိုင်ကုန်စပွဲကုန်ပေါ်မှာဆိုလို့ရှိရင်အမြဲတမ်းတသက်ရရက်လေးဆေးလိဆိုတာကြတော့တသက်ရရက်စီထားတာကိုပြောတာပေါ့နော်နောက်ပြီးတော့ဖူကုရှိကရိယာဝိသေသနာလေးတွေနဲ့လေ့လာကြည့်ပါမယ်အီကိုတဟုန်လို့ပေါ့နော်雨は一向に止む気配がありませんမိုးကတဟုန်လို့ရွာနေတယ်ရက်ဖို့ထင်မြင်ချက်လုံးဝမရှိဘူးရက်မယ်ဆိုတဲ့အရေးအယောင်လုံးဝမရှိဘူးခေဟာအရေးအယောင်ပေါ့နော်ဒန်စင်ဆိုတာလုံးဝအပြတ်အသက်ပေါ့နော်こちらの方法の方が断然効率が良いですဒီဘက်ကနေငန်းကပို့ပြီးတော့အပြတ်အသက်ကိုမှ効率ဆိုတာကအချိန်တူတူနဲ့အကျိုးရှိတာအချိန်တူတူနဲ့အကျိုးရှိပါရင်အာလာကာဂျီမဲ့အတစ်တပံကြိုတင်၍ပြင်ဆင်တာတော့ဘာလို့မှတောင်းတယ်ပေါ့နော်あらかじめ必要な資料を準備しておいてくださいကြိုတင်ပြီးတော့လိုအပ်တဲ့စာရွက်စာတမ်းတွေကိုပြင်ဆင်ထားပါ大まかにဆိုတာကြတော့ရေဘူးရအဖြစ်အကြမ်းမြင်အဖြစ်ပုံစံမျိုးပေါ့နော်計画を大まかに説明するとこんな感じですစီစဉ်ထားတဲ့ plan ပေါ့နော် plan ကိုအစီအစဉ်တွေကိုအကြမ်းပြင်းရှင်းပြရမယ်ဆိုလို့ရှိရင်တော့ဒီလိုပုံစံမျိုးဖြစ်ပါတယ်特にဆိုတာကြတော့ဒီတော်တော်လေးကြာပြီးတဲ့အချိန်တုန်းကပေါ့နော်ဆိုတော့အဟာမျိုးပြောတာပေါ့နော်そのニュースなら特にしていますဒီတည်းဆိုလို့ရှိရင်တော့ကြာလာပြီးတည်နေတာဆိုတဲ့အတိတ်ပဲမျိုးပေါ့နော်နောက်တစ်ခုကကြတော့カタカナ語တွေနဲ့ပတ်သက်ပြီးတော့လေ့လာကြည့်ပါမယ်グローバル化ဆိုတဲ့ဒီဘက်ကကြတော့ဒီကမ္ဘာလုံးဆိုင်ရာပေါ့နော်グローバル化により国際競争が激しくなっていますတကမ္ဘာလုံးဆိုင်ရာနဲ့ပတ်သက်ပြီးတော့ဒီနိုင်ငံတကာ競争ရှင်ပြိုင်မှုတွေကတဖြည်းဖြည်းနဲ့မြင့်တက်လာတယ်ပေါ့နော်total ဆိုတာကြတော့total ပေါ့နော်စုစုပေါင်းtotal で考えるとこちらの案が一番良いと思ってますအားလုံးစုစုပေါင်းအနေနဲ့အကုန်လုံးကိုခြုံငုံပြီးစဉ်းစားလိုက်မယ်ဆိုလို့ရှိရင်တော့ဒီဘက်ကအကြံဉာဏ်ကအကောင်းဆုံးလို့ထင်မိပါတယ်โอเคဇာနီဆိုတဲ့ဒီဘက်ကကြတော့ပုံကြီးချဲ့ကားတာမျိုးပေါ့နော်彼は少しの怪我でも大げさに痛がりますဆိုရင်သူကနည်းနည်းလောက်တန်ရာလေးကြတာလေးကိုလည်းပဲပုံကြီးချဲ့ပြီးနာပြရဲဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်アクティブဆိုတာက active ဖြစ်တာတော်လက်တက်ကြွနေရပေါ့နော်彼女は休日になるとアクティブに活動していますသူမကပိတ်ရက်တွေမှာဆိုလို့ရှိရင်တက်ကြွနဲ့သူချမ်းမြေ့တရားလေးပေါ့နော်လှူရှားဆောင်ရွက်မှုတွေကိုလှုပ်ဆောင်နေရဆိုတဲ့ပုံစံမျိုးလေးဖြစ်မှာပေါ့နော်နောက်တစ်ခုကကြတော့ dialect ဆိုတာကကြတော့ဓာတ်ရိုက်ကိုပြောတာပေါ့နော်ဓာတ်ရိုက်お客様からのダイレクトな意見を参考にしていますဒီဧည့်သည်တွေစီကနေပြီးတော့ဓာတ်ရိုက်ရတာတဲ့အကြံဉာဏ်ကိုပြန်ပြီးတော့စမ်းကိုဆိုတာကိုကားပြီးသုံးဖြူနေတယ်လို့ပြောတာပါနောက်တစ်ခုကကြတော့ဒီဂီတိုင်းကိုဂီယွန်ကိုဆိုတဲ့အတန်ကနေထွက်လာတဲ့စကားလုံးလေးတွေကိုလေ့လာကြည့်ပါမယ်ကိုချဆိုတာကကြတော့အပတ်တကုတ်ကြိုးစားတာ彼はコツコツと努力を続け夢を
発言しました。သူကအပတ်တကုတ်လုံးလာကိုစိုက်ထုတ်ပြီးတော့စတိုက်စိုက်ထုတ်နေပြီးတော့အိမ်မက်တွေကိုအကောင့်ထဲပေါ်ခဲ့ပါတယ်။ Meki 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 ဆိုတာကျတော့တိတာထင်ရှားလာတာပေါ့နော်။ဥပမာတိတာထင်ရှားဆိုတာကြီးပြင်းလာတာတို့ဘာတို့ပေါ့နော်။彼は Meki Meki と実力を伸ばしてきています。သူကလုံးဝကိုတိတိတတ်တာထင်ထင်ရှားရှားနဲ့ကိုသူ့ရဲ့စွမ်းရည်တွေကိုတဖြည်းဖြည်းနဲ့ဖြစ်ထွန်းအောင်ဆက်လက်လှုပ်ဆောင်လာခဲ့တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်။完成完成ဆိုတာပြီးမြောက်အောင်မြင်တာプロジェクトが無事に完成しましたအစီအစဉ်တွေကအနည်းကင်းကင်းနဲ့ပြီးမြောက်အောင်မြင်ခဲ့ပါတယ်大幅ဆိုတဲ့ဒီဘက်ကအများကြီးပေါ့နော်အများကြီး計画を大幅に変更する必要がありますပလန်တွေအစီအစဉ်တွေကိုအများကြီးပြောင်းလဲဖို့လိုအပ်ပါတယ်ခိပါလီပြက်ပြက်သားသားဥပမာပြက်ပြက်သားသားညင်းတာတို့ပြက်ပြက်သားသားဆုံးဖြတ်တာတို့အသုံးပြုတာများတယ်ပေါ့နော်彼女は競いをきっぱりと断りましたသူမကဖိတ်ခေါ်မှုကိုပြက်ပြက်သားသားညင်းဆိုခဲ့ပါတယ်ဟိုက်ခီဖယ်ရှားသည်ရှင်းလင်းသည်စွန့်ပစ်သည်使用期限を過ぎた食品を廃棄しましたအသုံးပြုဖို့ကန့်သက်ကာလကိုကျော်လွန်နေတဲ့အစားအသောက်ပစ္စည်းတွေကိုဖယ်ရှားရှင်းလင်းစွန့်ပစ်ခဲ့ပါတယ်特殊なအထူးဖြစ်သောこの仕事には特殊な技能が必要ですဒီအလုပ်မှာဆိုလို့ရှိရင်တော့အထူးပြုနည်းပညာတွေကလိုအပ်ပါတယ်昇進ဆိုတာကြတော့ယာရုတိုးတာ彼は課長に昇進し責任が増えましたသူက課長ဌာနမှူးအနေနဲ့ယာရုတိုးသွားပြီးတော့တာဝန်တွေကတိုးလာပါတယ်တက်စုရညလုံးပေါက်အိပ်ပဲနေပြီးတော့အလုပ်လုပ်တာမျိုးပေါ့နော်試験前日には徹夜で勉強しましたစာမေးပွဲမတိုင်ခင်ရှေ့ရက်မှာဆိုလို့ရှိရင်ညလုံးပေါက်စာလေ့လာခဲ့ပါတယ်人材လူအရင်းမြစ်このプロジェクトには優秀な人材が求められていますဒီ project အစီအစဉ်အတွက်ကို優秀なဆိုတာထူးချွန်တဲ့လူအရင်းမြစ်လူသားတွေကို求められていますလူလာတောင်းတနေပါတယ်မိဘုံဆိုတာကြတော့ယာဒူအစင်နောက်တစ်ခုကမိသူမိဝါဖြစ်ကြောင်းဖော်ပြချက်များသောအားဖြင့်မိဘုံရဲ့နောက်မှာမိဘုံရှောမဲရှောဆိုတာလိုက်တယ်ပေါ့နော်မိဘုံရှောမဲရှောဆိုတာကြတော့တတိကခက်ပြအောင်ပြောတာပေါ့နော်အဲ့တော့ဝကြလေးကိုဖတ်ကြည့်မယ်ဆိုရင်မိဘုံရှောမဲရှောကိုဝါစုတဲ့တာတာမဲ့ニューカンデキマセンでしたကိုယ့်ရဲ့တတိကခက်ပြအောင်မိတ်ကြံခဲ့တဲ့အတွက်ကြောင့်မို့လို့ဒီအဆောက်အဦတွေကိုဝင်မရှိခဲ့ပါဘူးမီဂျီကအနီးနားမှာရှိတော့身近な人に相談することが解決の第一歩ですအနီးနားမှာရှိတဲ့သူနဲ့တိုင်ပင်တာမျိုးဟာဖြည့်ရှင်းဖို့အတွက်ပထမဆုံးခြေလှမ်းဖြစ်ပါတယ်မီဥချီဆိုတာကြတော့သွေးသားဆွေရင်းမျိုးပြောတာပေါ့နော်ကိုနဲ့သွေးရင်းဆွေရင်းတွေကိုပြောတာပေါ့နော်မီဥချီだけの小さいな結婚式を挙げましたဆွေမျိုးတွေကြီးပဲလုပ်တဲ့မင်္ဂလာပွဲတည်လေးကိုပြုလုပ်ခဲ့ပါတယ်読み返すနောက်တစ်ချိန်ပြန်ဖတ်တာပေါ့နော်自分の書いたレポートを何度も読み返しましたကိုရေးထားတဲ့အစီရင်ခံစာကိုအချိန်ပေါင်းများစွာပြန်ပြီးတော့ဖတ်ခဲ့ပါတယ်ヒラキ返すဆိုတာကြတော့改めて態度をပြန်ပြင်တာမျိုးကိုပြောတာပေါ့နော်ကိုယ့်ရဲ့အပြုအမူတွေကိုတစ်ခါပြန်ပြင်ပြီးတော့တခုပြုလုပ်တာကိုပြောတာပေါ့နော်彼は注意されても開き変えて反論しましたသူ့ကို注意されてもတတိပေးပေမဲ့လည်းတခါပြန်ပြီးတော့အပြုအမူတွေကိုပြန်ပြင်ပြီးတော့反論ဆိုတာပြန်ဝေဖန်ပြီးပြန်ပြီးတော့ဝေဖန်တဲ့စကားတွေကိုပြန်ပြောတာပေါ့နော်ဝေဖန်တဲ့စကားတွေကိုပြန်ပြောခဲ့ပါတယ်書き返すဆိုတာပြန်ရေးတာ指摘を受けてレポートを最初から書き換えしましたထောက်ပြမှုတွေကိုပေါ့နော်လမ်းညွှန်ထောက်ပြမှုတွေကိုခံယူပြီးတော့မှရေးထားတဲ့ report ကိုအစ်စ်ကနေတစ်ခါပြန်ပြီးအစကနေတစ်ခါပြန်ရေးခဲ့ပါတယ်အီလဲခါရဲစုဆိုတာပြန်ထည့်တာ誤って取り出したファイルを元の場所に入れ替えしましたဆိုရင်မှားပြီးတော့ဆွဲထုတ်လိုက်တဲ့ file ကိုငကိုမူရင်းနေရာမှာပြန်ပြီးထည့်လိုက်တာမျိုးပြောတာပေါ့နော်
ဒါရရှိနိုင်မတတ်မရက်ဖြစ်တာ彼は時間にだらしないのでいつも遅刻しますသူကအချိန်နဲ့ပတ်သက်လာရင်တိတိကျကျတသက်ရက်လောက်တာမျိုးမရှိတဲ့အတွက်ကြောင့်မလို့အမြဲတမ်းလုပ်ကြပါတယ်မိတ္တမနိုင်ဆိုတဲ့အဓိပ္ပာယ်ကကြတော့ရှက်စရာကောင်းတာဆိုတဲ့ပုံစံမျိုးပေါ့နော်ရှက်စရာကောင်းတယ်ကြည့်လို့လုံးဝအဆင်မပြေဘူးဒီလိုပုံစံမျိုးပေါ့နော်公共の場で怒鳴るなんてみっともない行動ですအများပြည်သူတွေရှိနေတဲ့နေရာမျိုးတွေမှာဒိုနာလူနန်တဲ့ဆိုတာဒိုနာလူဆိုတာကြတော့စူပူအော်ဟစ်ပြီးတော့အော်ပြီးတောင်းကျမ်းတဲ့ပုံစံမျိုးပေါ့နော်အဲ့လိုမျိုးလောက်တာများကတော့တော်တော်လေးကိုကြည့်လို့မကောင်းတဲ့မြင်ကွင်းကြည့်လို့မကောင်းတဲ့လုပ်ရက်ပဲဖြစ်ပါတယ်ရှက်စရာကောင်းတဲ့လုပ်ရက်ပဲဖြစ်ပါတယ်လို့ပြောတာပါခါစုကဆိုတာရဲကလေးအတန်ဆိုရင်လည်းရဲလေးအနှဲငယ်မြအားဖြော့တော့နေတဲ့ပုံစံမျိုးနေရာမှာတုံးနေပေါ့နော်ခါစုကに聞こえる音楽が心地よいですရဲကလေးကြားလိုက်ရတဲ့တခြင်းတန်လေးကစိတ်နှလုံးချမ်းမြေ့စေပါတယ်ဟောဖူကျွေဝသည်このレストランはメニューが豊富で選ぶのが楽しいですဒီစားတောက်ဆိုင်ကမီနူးမှာအရှမ်းဟိုမှာပိုးကျွေသွားပြီးအများများနေတာပေါ့နော်အဲ့တော့ရွေးချယ်ရတာလည်းပြောစရာကောင်းပါရဲ့နာဒါလာကဆိုတဲ့ဒီဘက်ကကြတော့နာဒါလာကနာကနေလာတာပေါ့နော်ဟိုပြပြလေးဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်နာဒါလာကနာ坂道を自転車でゆっくり下りましたဒီ坂道ဆိုတာကြတော့ဒီဂုံးစင်းပေါ့နော်ဂုံးစင်းပြပြလေးမှာစပိန်ကိုဖြည်းဖြည်းလေးဆင်းလာခဲ့ပါတယ်လို့ပြောတာပါခဲဆိုချွန်းနာဆိုတာကကြတော့ပေါ့တီးပေါ့ဆနိုင်တာပေါ့ပြက်လောက်တာမျိုးပေါ့နော်ခဲဆိုချွန်းနာ発言がトラブルの原因となりましたပေါ့တီးပေါ့ဆနိုင်တဲ့စကားပြောတဲ့စကားတွေကပြဿနာရဲ့အခြေခံအကြောင်းရင်းတစ်ခုအနေနဲ့ဖြစ်လာခဲ့ပါတယ်ဒါတိုနာတင့်တော်သောကန့်ညီမှုရှိသော彼の意見は妥当で納得できるものでしたသူ့ရဲ့ထင်မြင်ချက်တွေက妥当လျော်ကန်ကန့်ညီမှုရှိပြီးတော့納得できるようになりましたဆိုရင်納得ဆိုတာကြတော့ဖြောင်းမှုရရှိသွားတာပေါ့နော်ပြည်လေသွားတာအဲ့လိုမျိုး納得ဆိုတာနားလေသဘောပေါက်နိုင်ခဲ့ပါတယ်လို့ပြောတာပေါ့နော်အိုင်မိုင်းနာဆိုတာကြတော့မရေမရမသေးမချာအိုင်မိုင်းနာရှိကြည့်တယ်ဝဘူကာကကိုမတ်မတ်မရေမရမသေးမချာလုပ်တဲ့ရှိကြည့်အမိတ်ပေးညွှန်ကြားမှုတွေဆိုလို့ရှိရင်ဘူခလက်အောက်ငယ်သားတွေကဒုက္ခရောက်ပါတယ်ရှိဆိုနာချိုးချန်ချွေတာတော့ချိုးချန်ပေါ့နော်ခါရီဝရှိဆိုနာစေကဇူကိုကိုနိုမုတိုင်ပူဒက်သူကချိုးချန်နေထိုင်စားသောက်မှုဘဝကိုနှစ်သက်တဲ့လူမျိုးစားဖြစ်ပါတယ်ဂိရှိリတင်းကြပ်会場は観客でぎっしりと埋まっていましたပွဲပေါ့နော်ဒီခိုင်းကြောဆိုတာကြတော့ပွဲနေရတာဆိုလို့ရှိရင်ဧည့်သည်တွေအများကြီးပြည့်ကျက်နေခဲ့ပါတယ်ကိုဆိုလီဆိုတာခိုးချောင်းခိုးဝက်子供がお菓子をこっそり食べてましたကလေးကမုတ်ကိုတိတ်လေးစားနေခဲ့ပါတယ်ကူတာဆိုတာပင်ပန်းတာပေါ့နော်長時間歩いてたのでくたくたに疲れましたအချိန်ကြာကြီးလမ်းလျှောက်တဲ့အတွက်ကြောင့်မို့လို့ပင်ပန်းခဲ့ပါတယ်နော်အရန်ပေါ်မှာကူတာပျော့ခွေရိုင်းတော့တဲ့အထီကိုပင်ပန်းခဲ့ပါတယ်ခိုလိုပတ်လေတာမျိုးကိုခိုလိုပေါ့နော်小さいなボールが床の上をコロと転がりましたဘောလုံးတေးသေးလေးကကျမ်းမြေပေါ်မှာပတ်လေအောင်လိမ့်နေခဲ့ပါတယ်လိမ့်ခဲ့တယ်ပေါ့နော်လိမ့်ချခဲ့တယ်ပေါ့နော်လိမ့်နေခဲ့တယ်ことごとくဆိုတာအားလုံးဝအုပ်တုံအကုန်လုံး全部နဲ့တူတူပဲပေါ့နော်အဲ့တော့彼の提案はことごとく却下されましたသူ့ရဲ့အကြံပြုချက်တွေကတခုမှကျန်အကုန်လုံးကို却下するဆိုတာကြတော့ပယ်ချလိုက်တာပယ်ချခံခဲ့ရပါတယ်ごちゃごちゃဆိုတာကြတော့ရှုပ်ထွေးနေတာပေါ့နော်ရှုပ်ထွေး部屋がごちゃごちゃしてて何がどこにあるのかわかりませんအခန်းကအရန်ပေါ်မှာရှုပ်ထွေးပွေနေတဲ့အတွက်ကြောင့်မလို့ဘယ်နေရာမှာပါထားတယ်ဆိုတာတော့မသိဘူးပေါ့နော်ビクビクဆိုတာကြောက်တာ彼は
失敗を恐れてビクビクしています。သူကကြာရှုံးမှုတွေဆုံးရှုံးမှုတွေကိုကြောက်နေပြီးတော့တုံနေတယ်ဆိုတဲ့ပုံစံမျိုးပေါ့နော်ကြောက်ရွံ့တုံနေပါတယ်။ Q ဆိုတာကြတော့နောက်ဆုံးအဆုံးသတ်အခြေအနေနောက်ဆုံးကိုပြောတာပေါ့နော်။究極の目標に向かって努力を続けています。အဆုံးသတ်နောက်ဆုံးပိတ်ဒီ目標ရည်ရွယ်ချက်တွေစီကိုပဲဥတည်ပြီးတော့လုံလာကိုစိုက်ထုတ်နေလုပ်နေပါတယ်။နာဆာကေနိုင်တနာခရူနာတဆရာကောင်းတော့တနာဆရာကောင်းတော့ဝမ်းနဲ့ဖွယ်ရဖြစ်တော့大事な場面で失敗してしまい自分が情けないです。အရန်ကုန်မှာအရေးကြီးတဲ့ဗာမန်နေရာမှာသွားပြီးတော့ဆုံးရှုံးမှုတွေရှုံးနိမ့်မှုတွေသွားပြီးဖြစ်ခဲ့တဲ့အတွက်ကြောင့်မို့လို့ကိုယ့်ကိုယ်ပဲတနာရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော် Give me ဆိုတာကြတော့တိတိကျကျစစ်စစ်ကြည့်ရှုတာမျိုးကိုပြောတာပေါ့နော်商品を吟味してから購入することをおすすめしますပစ္စည်းတွေကိုပေါ့နော်ကုန်ပစ္စည်းတွေကိုတိတိကျကျစစ်ပြီးတော့မှဝယ်ယူလာမျိုးကိုတိုက်တွန်းပါတယ်ခုつかえるဆိုတဲ့အဓိပ္ပာယ်ကကြတော့ဒီဖြောင်းပြန်လန်းတာပေါ့နော်ဟီကူဒီခါယေစုဆိုတဲ့ပုံစံမျိုးပေါ့နော်ဖြောင်းပြန်လန်းတယ်နောက်တစ်ခုကတပိတ်မောက်ဆန့်ကျင်တယ်အဲ့လိုမျိုးဆန့်ကျင်ဘက်လောက်တာမျိုးလည်းပြောတာပေါ့နော်一度決めた判決が覆ることは珍しいですတစ်ချိန်ဆုံးဖြတ်ထားတဲ့အဆုံးဖြတ်ကိုဖြောင်းပြန်ပြီးတော့လုပ်တာမျိုးပေါ့နော်အဲ့ဒါမျိုးကဆိုလို့ရှိရင်တဲ့အရန်ကိုမှ珍しいတော်တော်လေးကိုထူးဆန်းပါတယ်ဟိုးကိုင်းするဆိုတာပျက်စီးတာပြိုကွဲတာမျိုးပေါ့နော်長年の努力がただ一度の失敗で崩壊してましたအချိန်ကြာကြီးလောက်ထားတဲ့လုံလောက်တရားစူးစမ်းမှုတွေကတစ်ချိန်တစ်ခါတည်းဆုံးရှုံးမှုလေးနဲ့崩壊してしまったပျက်စီးဆုံးရှုံးသွားခဲ့ပါတယ်ဟာလက်ဆိုတဲ့အိဗယ်ကကြတော့ပောက်ကွဲထွက်တာမျိုးပြောတာပေါ့နော်風船が突然破裂してみんな驚きましたဘူပေါင်းကရုတ်တရက်ဆိုသလိုပောက်ကွဲထွက်သွားပြီးတော့အကုန်လုံးလန့်ခဲ့ပါတယ်伊タワルဆိုတာကကြတော့ပြုစုဆောက်ရှောက်တာပေါ့နော်高齢者をいたわる心を持つことは大切ですအဖိုးအဖွားတွေကိုပြုစုဆောက်ရှောက်တဲ့စိတ်ထားတွေကိုပိုင်ဆိုင်ထားဖို့အရေးကြီးပါတယ်避けるရှောင်လွှဲတာရှောင်ရှားတာ混雑した時間帯を避けて電車に乗るようにしてますအရန်ကိုမှလူကျက်တာပေါ့နော်ခွန်စားဆိုလူကျက်တဲ့အချိန်ကိုရှောင်ပြီးတော့ရက်ထာကိုစီးနေပါတယ်ယူလာဂုလှုပ်သည်彼の信念はどんな状況でも揺らぐことはありませんသူ့ရဲ့ယုံကြည်ချက်သူ့ရဲ့ယုံကြည်မှုတွေကဘယ်လိုအခြေအနေမျိုးမှာပဲဖြစ်ဖြစ်ရိမ့်ရိုင်သွားခဲ့ပါဘူးဟုတ်ပြောဆိုတာကြတော့တန်မာအောင်ခိုင်မာအောင်တောက်တင်းအောင်ဖြည့်တာမျိုးပြောတာပေါ့နော်建物の耐震性を高めるために壁を補強しましたအဆောက်အဦရဲ့ဒီငလင်းတန်းကိုကြာရှည်ခံနိုင်မှုကိုပြည့်တက်စေဖို့အတွက်ခါပဲနေရန်တွေကိုဟိုပြောရှိမှしたဆိုတာခိုင်မာတောက်တင်းတန်မာအောင်ပြုလုပ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်うつむくဆိုတာကခေါင်းကိုအောက်ကိုငုပ်ပြီးတော့စိုက်နေတာမျိုးမှောက်အိတ်နေတာမျိုးနေရာမှာလည်းတုံတယ်ပေါ့နော်彼は叱られてうつむいたまま何も言いませんでしたသူကအဆုခံလိုက်ရတဲ့အတွက်ကြောင့်မို့လို့ခေါင်းကိုငုံနေရင်းနဲ့ပဲအဲ့လိုမျိုးမှောက်တဲ့အနေထားနဲ့ဘာတခုမှပြန်မပြောခဲ့ပါဘူးバテルပင်ပန်းသည်暑さで完全にバテてしまいましたအပူဒဏ်ကြောင့်လုံးဝကိုပင်ပန်းခဲ့ပါတယ်ဩဂေါစကနာဆိုတာကြတော့စီကန်းဆိုလို့ရှိရင်တင်းကြပ်တယ်ဆိုတဲ့အနေအထားမျိုးနောက်တစ်ခုကကြတော့ကြီးကျယ်ခမ်းနားတယ်ဆိုတဲ့အနေအထားမျိုးမှာကုန်တရေရှိကြီးကျယ်ခမ်းနားတယ်ဆိုတဲ့အနေအထားမျိုးမှာလည်းအသုံးပြုရပေါ့နော်ဩဂေါစကနာဖုန်းကီနိုနာကတဲ့စီကီကဟာဂျီမာနီမတ်တာအရန်ကိုမှခမ်းနားကြီးကျယ်လာတဲ့ဒီအနေအထားမှာဆိုလို့ရှိရင်ပွဲကိုစတင်ကျင်းပခဲ့ကြပါရဲ့တိုးတဲ့ဘလူနီနဲ့မှこの量の仕事を1日で終わらせるのは到底無理ですဒီလောက်များတဲ့ပမာဏရှိတဲ့အလုပ်ကိုတရက်ထဲနဲ့ပြီးစီအောင်လုပ်ဖို့ဆိုတာကဘယ်လိုနည်းနဲ့မှမဖြစ်နိုင်ပါဘူးややこしいစိတ်ရှုပ်စရာကောင်းတော့この問題はややこしくて解説するのに時間がかかりそうですဒီပြဿနာကရှုပ်ထွေးတဲ့အတွက်ကြောင့်မလို့
ခိုင်စစ်စုစုနော်နီဖြစ်ရှင်းဖို့အတွက်ဆိုရင်အချိန်ကကြာမဲ့ပုံပါပဲမိုရိုဤကျွတ်ဆက်တော့ကွဲလွယ်တော့このガラスはとても脆いので注意して取り扱ってくださいဒီဖန်ခွက်ကကျွတ်ဆက်လွယ်တဲ့အတွက်ကြောင့်မလို့သတိထားပြီးတော့ကြိုက်တွေပါနားရဲရှိဆိုတာရင်းနှီးကျွမ်းဝင်တော့初対面であんまり慣れし態度を取ると相手が驚きますよပထမအဆုံးတွေ့တဲ့ချိန်မှာအရင်ရင်းနှီးကျွမ်းဝင်တဲ့အပြုတ်မှုကိုလုပ်လို့ရှိရင်တစ်ဖက်ကလူကအံ့ဩလိုက်မယ်နော်လို့ပြောတာပေါ့နော်ဥတ္တိုရှိဆိုတဲ့အဓိပ္ပာယ်ကကြတော့စိတ်ဒုက္ခဖြစ်တာစိတ်မချမ်းမသာဖြစ်တာစိတ်လုံးဝမရွှေမပြဖြစ်နေတဲ့အနေအထားမျိုးမှာသုံးတာပေါ့နော်この季節は雨が多くてうっとうしい気分になりますဒီရာသီဥတုမှာဆိုလို့ရှိရင်မိုးကအများကြီးရွာပြီးတော့အုံမိုင်းစိတ်မျိုးကြီးဖြစ်နေတယ်ပေါ့နော်စိတ်တိတ်ပြီးတော့ရွှေပြမရှိတဲ့ပုံစံမျိုးဖြစ်နေရဲဆိုတဲ့အဓိပ္ပာယ်ပေါ့နော်頑丈ဆိုတာခိုင်ခန့်တာこの机はとても頑丈で何年も使えそうですဒီစပွဲကောင်ကခိုင်မာတယ်အရှမ်းကောင်မှာခိုင်မာရတဲ့အတွက်ကြောင့်မလို့နှစ်တည်များစွာသုံးပြနိုင်တဲ့ပုံပဲ中国ဆိုတဲ့ဒီဘေကအတိပေးတာမျိုးတို့တခုခုကိုအကြံဉာဏ်ပဲဖြစ်ပါဖြစ်အဲ့လိုမျိုးတတိပေးတာတို့အတိပေးတာတို့ပုံစံမျိုးမှာသုံးပြတာပေါ့နော်彼の中国を素直に聞いておけば失敗せずに済んだのにဆိုလို့ရှိရင်သူ့ရဲ့တတိပေးချက်တွေကိုရိုးသားနဲ့ပဲနားထောင်လိုက်မယ်ဆိုလို့ရှိရင်失敗せずဆိုတာကြာရှုံးမှုတွေမရှိဘဲနဲ့ပြီးသွားမယ့်ကိစ္စကိုဆိုပြီးတော့ပြောတာပေါ့နော်ဘွန်လီဆိုတာကကြတော့ခွဲခြားရမျိုးပြောတာပေါ့နော်ゴミをきちんと分離して捨てるのは重要ですゴミအမိုက်တွေကိုတည်တည်ချာချာခွဲခြားပြီးတော့လှုပ်ပစ်တာအရေးကြီးပါတယ်金物ဆိုတာကြတော့ရှိတယ်ว่าいけないことပေါ့နော်မလုပ်ရဘူးလုပ်လို့မရတဲ့အရာတွေပေါ့နော်大事な試験前に焦りは金物ですအရေးကြီးတဲ့စာမေးပွဲမတိုင်ခင်မှာပြတိပြရဖြစ်နေတာဆိုတာကမလုပ်တဲ့အရာမျိုးဖြစ်ပါတယ်ခိုးဤနှစ်သက်တဲ့စိတ်彼女の行為に甘えて助けてもらいましたသူမရဲ့ခင်မင်မှုပေါ့နော်နှစ်သက်တဲ့စိတ်ပေါ်မှာအများကြီးအမားရဲလို့ဆိုတာကြတော့အလိုလိုက်ခံပြီးတော့ပေါ့နော်နှွဲဆိုပြီးတော့အဲ့လိုပုံစံမျိုးနဲ့သူမရဲ့အကူအညီတွေကိုရယူခဲ့ပါတယ်手が出ないဆိုတဲ့အဓိပ္ပာယ်ကကြတော့自分の能力では取り掛かることはできませんကိုယ်အနေနဲ့ဆိုလို့ရှိရင်လုပ်လို့မရဘူးပေါ့နော်ပြောမယ်ဆိုရင်လက်လန်းမမီဘူးအရန်အောင်မြင်တော့အကြီးအဲ့လိုပုံစံမျိုးတွေပေါ့နော်ဝါချလေးကိုဖတ်ကြည့်မယ်ဆိုရင်この高級車は値段が高すぎて手が出ない高級車ဆိုတာကြတော့စိန်ခံကားကိုပြောတာပေါ့နော်အစစ်မြင့်တမိုးကြီးကားစိန်ခံကားပေါ့နော်အဲ့ဒီစိန်ခံကားကဆိုလို့ရှိရင်ဈေးနှုန်းကအရန်အောင်မြင့်နေတဲ့အတွက်ကြောင့်မလို့တဲနိုင်ဆိုလို့ရှိရင်ငါအနေနဲ့ဆိုလို့ရှိရင်လုံးဝမဝယ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးဖြစ်ပါတယ်လက်လန်းမမီဘူးဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့ဆိုလို့ရှိရင်တော့ဒီအပိုင်း2ဗီဒီယိုလေးပြီးသွားပါပြီနောက်ထပ်အပိုင်း3ဗီဒီယိုလေးမှာထပ်ပြီးတော့တွေ့ပါမယ်အားလုံးပဲကိုတို့ဘာတွေကြင်ရင်နဲ့ဆောင်ဖို့အတွက်စင်ပြေကြပါစေလို့မျှော်လင့်မိပါတယ်ရှင်ဂျာမတန်နဲ့စကားလေးဆောင်ပါဒေစတာဘိုင်ဘိုင်